ပေါင်မြို့နယ်မြို့မှာရဲစခန်းမှာနေထင်းရက်တက်တာကိုကိုလွင်ပြစ်ခတ်ခံရပြီးတော့သေဆုံးသွားတယ်နောက်တစ်ခုကဒီမောစုံမြို့နယ်ရှိစစ်ခွေးတွေရဲ့သေးစုလေပူဖားခြေကုပ်စခန်းနှစ်ခုကိုကရင်နီတိုင်းရင်းသားလက်နက်ကန်တွေကပိတ်ပိုက်နိုင်ခဲ့တယ်စခန်းနှစ်ခုတော့နော်စခန်းနှစ်ခုဒါရင်းပဲလားဆိုတော့ဘယ်ကမလဲမြန်မာလူမျိုးဆိုတာကအပူလေးရခြင်းအစ်စ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ channel ဟာဆိုရင်နေ့စဉ်သတင်းထူးသတင်းသစ်တွေကိုတင်ဆက်ပေးနေတဲ့ channel ဖြစ်တာကြောင့်စောင့်မျှော်အားပေးဖို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ channel လေးကို subscribe လေးနေပြီးတော့ဖို့ကောင်းဆိုချင်ပါတယ်ရခြင်းအစ်စ်ကလေးရခြင်းအပူအနေနဲ့အစ်စ်အနေနဲ့စစ်ခွေး30ကျော်တောင်တည်ဆုံးခဲ့တယ်ဒါပဲမဲလားဆိုတော့မကသည်လက်နက်16လက်နဲ့ခရမ်းမီးကြောက်တွေအများကြီးအများကြီးရရှိခဲ့တယ်ဒါတွေမဲလားဆိုတော့မကသည်လက်အောက်ငယ်သားစစ်ခွေးတွေကိုလူတရည်မှုဖြစ်တဲ့ရဲလင်းနိုင်ကအသေးခံခိုင်းပြီးတော့သူ့ကြတော့ထွက်ပြေးတယ်နော်ရှေ့တန်းကနေထွက်ပြေးတယ်တူတရည်မှုရဲလင်းနိုင်သူကြတော့ကိုလို့ယုံပြီးခွေးပြေးဝက်ပြေးပြီးတယ်လက်အောင်ငယ်သားစစ်ခွေးတွေကိုတော့ရှေ့တန်းမှာအတုံးအယုံတိခိုင်းနေဒါကြောင့်ရဲဘော်သေးမသေးခြင်းပြေးရဲဘော်သေးမသေးခြင်းရှေ့ပြက်လက်ပြက်ရဲဘော်သေးမသေးခြင်းပြေးနော်နောက်တစ်ခုကရွှေကူမြို့နယ်ကစစ်ကောင်စီအထိုင်တက်ကို PDF တွေကတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တယ်တပ်စခန်း3ခုတော့เนาะကြားပြည်နယ်မှာ2ခုရွှေကူမြို့မှာ1ခုစုစုပေါင်းစစ်ခွေးတွေရဲ့စခန်း3ခုကိုဒါသိမ်းစီရမိခဲ့နောက်တစ်ခုကဘကူးတိုင်းမုံဒေသတွင်ဖြစ်ပွားခဲ့သည့်လေးရတာတိုက်ပွဲအတွင်းနဲ့စစ်ခွေး80ဝန်းကျင်တော့သိမ်းဆုံးခဲ့တယ်လေးရတာတိုက်ပွဲအတွင်းမှာကိုဘကူးကြောက်ကြီးမုံဒေသမှာစစ်ခွေးပေါင်း80ကျော်တော့သိမ်းဆုံးခဲ့တယ်တော်တော်လေးကိုအားရကျင်းတဲ့ဆရာကောင်းတယ်ပေါ့ဗျာနောက်တစ်ခုကဒီကနေ့ social media ပေါ်မှာဟိုးလေးတကြောကြောနဲ့နာမည်ကြီးနေတဲ့အကောင့်တကအကောင်ဆုံးတင်နော်မြတ်ဝတီမှာစစ်ခွေးတွေရဲ့စခန်းကို PDF တွေကဒရုန်းနဲ့ဖုံးကျဲတာ KNL ပေါ့နော် KNL ကဒရုန်းနဲ့ဖုံးကျဲတာစခွေးအရာရှိ9កောင်တော့ទីဆုံးခဲ့တယ်မြဝတီခရိုင်မှုစိုးတင့်ဒါခရိုင်မှုကြီးเนาะစိုးတင့်နောက်တစ်ခါယာယီတရင်မှုအောင်ကျော်မင်းနောက်ရဲအုပ်နေလင်းစိုးနောက်ထွေအုပ်ဦးစည်းအရာရှိထွန်းထွန်းငိမ့်ထွေအုပ်မှာအကြီးတန်းအရာရှိဥပြည့်ပြိုးအောင်စခွေးတွေဘက်ကမြဝတီတရုံးနဲ့အကျဲခံရတဲ့ကိစ္စမှာအရာရှိ9កောင်တော့ပေးသွားတယ်တော်တော်လေးကိုကြောက်เสียလန့်เสียကောင်းတဲ့တည်းမေနော်စခွေးတွေရဲ့အရာရှိ9កောင်ကြီးတော့မှာဒရုံးစာမိပြီးတော့ဒါတေဆုံးတဲ့တည်းဒါတွေမဲ့လားဆိုတော့မကသေးဘူးအပြင်းအထန်ဒါရရတဲ့စခွေးအရာရှိက9កောင်ဒုရဲမှုကြီးအောင်ထက်ဝင်ဒုရဲမှုမျိုးဝင်ရဲဒုတကမျိုးမင်းတော်ဒုရဲမှုထွန်းထွန်းနိုင်ဒုရဲအုပ်တက်ခါအရာရှိ9កောင်အခုအသေးထွက်မလားအရှင်ထွက်မလားမသိဘူးပြင်းပြင်းထန်ထန်ဒဏ်ရာရနေတယ်နောက်မစိုးရိမ်ရတာမန်ဒဏ်ရာရတဲ့စစ်ခွေးက6កောင်အဲ့တော့မြဝတီဟိုးလေးတကြောကြောဖြစ်သွားတယ်ဒရုန်းနဲ့ဘုံကျဲခံရတယ်ဆိုတဲ့တထင်းကတကယ်အရာကြီးကြီးစစ်ခွေး9កောင်သေးတယ်အရာရှိစစ်ခွေး6 9កောင်မသိမရှင်းအပြင်းထန်ဒဏ်ရာရတယ်နောက်တဲ့အရာရှိစစ်ခွေး6កောင်မစိုးရိမ်ရဒဏ်ရာရရှိတယ်ဒါမြဝတီရဲ့ဒီကနေ့အကောင့်ကအကောင့်ဆုံးတထင်းတစ်ခုပေါ့နော်နောက်တစ်ခုကနှစ်လတာအတွင်းနဲ့တည်ရမှု၈ဦးအပါဝင်စစ်ခွေးပေါင်း128ဦးစစ်တပ်ကနေပြီးတော့ခွင့်ယူပြီးတော့ထွက်ပြေးကုန်ကြတယ်တဲ့နော်တည်ရမှု၈ဦးအပါဝင်စစ်ခွေးပေါင်း128ရောက်စစ်တပ်ကနေထွက်ပြေးကြတယ်ပြေးကုန်ပြီပြေးကုန်ပြီခြေတန်းကိုတွားရင်တို့သိမယ်ဆိုတာသိတယ်။ဟောပြီးတော့မင်းအောင်လိုက်ကလည်းတို့ကိုဘာမှစရိတ်တွေမထောက်ပေးဘူး။လာစားတွေအပြည့်ဝမပြေဘူး။တို့မိသားစုကိုတော့မ
เนาะရိတ်ခါထောက်ကန်တာစံနေပိုးကတဲ့စံနေမှုကတဲ့စံနေမှုတက်တဲ့စံနေကိုပေးတယ်အဲ့တော့ဒီစစ်ခွေးတွေဟာမင်းအောင်လိုင်းကိုကာကွယ်ဖို့ရှေ့တန်းထွက်ပြီးတေးပေးဖို့ဆိုတာကတော်တော်စဉ်းစားကုန်လာကြပြီအခုတည်ရင်မှုတွေအမိတ်မနာခံအာနာဖီဆန်ပြီးတော့စစ်မတိုင်နိုင်ဘူးထောင်ဒဏ်120ချတယ်တည်ရင်မှုတွေအခုစစ်တပ်ကအရာရှိတွေကိုတိုင်မင်းအောင်လိုင်းကိုဝေဖန်ကုန်ကြပြီစစ်တိုင်းမှုတွေဖန်ခံရတယ်ဘုံချုပ်တွေယာရုကဖျောက်ချခံရတယ်ခရိုနီခရိုဝါတွေဖန်ခံရတယ်ငွေညှစ်ခံရတယ်အခုလည်းပဲတည်ရင်မှု10ဦးအပါဝင်စစ်ခွေး128ကောင်စစ်တပ်ကထွက်ပြေးသွားတယ်တဲ့စစ်တပ်ကထွက်ပြေးသွားတယ်အဲ့ဒါဘယ်သူကပြောတာလဲဆိုရင်စစ်တော်ကြီးတပ်ဖွဲ့မှတက်ကြကြီးအစင်းရှိသူတဦးကတဲ့ပြောတာသူတို့တက်တွင်းထဲမှာပြိုကွဲမှုကလုံးဝကိုတောက်လျှောက်ဖြစ်နေပြီထိမ့်မနိုင်တိတ်မနိုင်ဘူးဖြစ်နေပြီဒါသူတို့စစ်တပ်ထဲကဖျဲသည်ကပြောတာနော်သူတို့စစ်တပ်ထဲမှာတဲ့စစ်တပ်ရဲ့ပြိုကွဲမှုကြီးကတောက်လျှောက်ကြီးကိုဖြစ်နေပြီစစ်တပ်ရဲ့ပြိုကွဲမှုကြီးကတောက်လျှောက်ကြီးကိုဖြစ်နေပြီဆရာကြီးကနော်အဲ့တော့မရောက်နိုင်စစ်တပ်ပြိုကွဲပျက်စီးတက်ပြတ်တက်ပြောင်းနေပြီမကြခင်တက်တော့ပြောင်းလို့ကုန်တော့မှာတည်ရင်မှုကိုယ်တိုင်ထွက်ပြေးတည်ရင်မှုတွေကိုယ်တိုင်သိတည်ရင်မှုတွေကိုယ်တိုင်အမိတ်မနာခံအာနာဖီဟာကိုကြာပြီဒါရီယာຫນွေဥတော်လိုက်ရဲ့အောင်မြင်မှုတွေပဲဖြစ်တယ်ຫນွေဥတော်လိုက်ရဲ့စိန်ခေါ်မှုတွေပဲဖြစ်တယ်နောက်တစ်ခုကစစ်တပ်ထဲကငိမ့်ထက်အောင်ကသူတို့စစ်တပ်ကိုပြန်ပြီးဝေဖန်ထားတယ်ဒီတိုင်းသာဆိုမကြတော့ဘူးအဘကြီးရှုံးမှာပဲလုံမနေနဲ့တော့ဒါသူတို့စစ်တပ်ထဲကငိမ့်ထက်အောင်ဆိုတဲ့ Facebook စာမျက်နှာကနေမင်းအောင်လိုက်ကိုဝေဖန်ထားတာဒီတိုင်းဆိုမကြတော့ဘူးအဘကြီးတဲ့ရှုံးမှာပဲတဲ့လုံမနေနဲ့တော့တဲ့ဖျားကြီးပြီးလို့စော်ပြီးမှတ်နေတာတဲ့နော်မင်းအောင်လိုက်ကမာဝီစီကဖျားကြီးတဲတယ်အဲ့ဒီဖျားကြီးပြီးလို့အော်စော်ပြီးမှတ်နေတာတဲ့အဘကဝေတန္တရာဇက်ကိုထက်ကနေတယ်အဘကဝေတန္တရာဇက်ကိုထက်ကနေဝေတန္တရာမင်းဆိုတာကပေးပြီးမကုန်လှူပြီးမခံတအားကိုပေးတာဝေတန္တရာဆိုတာအခုလည်းပဲမင်းအောင်လိုက်ကဖះကြီးပြီးလို့စော်ပြီးမှတ်နေတာဝေတန္တရာလို့ဖြစ်နေပြီတနေ့တနေ့စကွေတွေတီးလိုက်တာလက်နဲ့ခင်ရမီးကြောက်တယ်ပီအဲ့ဒီစီပါလိုက်တာစခန်းကုန်းတွေပါလိုက်တာအဲ့တော့မင်းအောင်လိုက်ကဝေတန္တရာကြီးဖြစ်နေပြီဒါကြောင့်ဒီကနေ့မင်းအောင်လိုက်ကိုနာမည်ပြောင်းခေါ်ရင်ဝေတန္တရာမင်းအောင်လားเนาะခစ်တဲ့ဝေတန္တရာမင်းအောင်လားဘာဖြစ်လို့လဲဆိုရင်သူ့တက်တဲ့ကစစ်ခွေးတွေကိုပေးခိုင်းလို့စစ်တက်ကလက်နက်ခဲမီးကြောက်တွေကို PDF တွေကိုပေးနေလို့အဲ့တော့ဝေတန္တရာမင်းအောင်လားအခုစစ်ကောင်စီကတပ်များအတွင်စစ်သားများခွန်အားဖြစ်စေရေးအတွက်ယုံကြည်ချက်နဲ့ခံယူချက်တွေမြင်မာရေးအတွက်ဆိုပြီးတော့ဟိုတစ်တော့ပြိုင်ပွဲပြုလုပ်ခိုင်းနေတယ်တတော်မှာတဲ့သူတို့စစ်ခွေးတွေစိတ်ဓာတ်တွေပြန်ပြီးတော့ပျော်ရွှင်မှုအတွက်နော်ယုံကြည်ချက်တွေခိုင်မာဖို့အတွက်ဆိုပြီးအခုမင်းအောင်လိုင်းကစစ်တပ်ထဲမှာတစ်တော့ပြိုင်ပွဲလုပ်ခိုင်းနေတယ်စစ်ခွေးတွေကိုတစ်တော့ပြိုင်ပွဲလုပ်ခိုင်းနေတယ်ဘလောက်မင်းအောင်လိုင်းစိတ်မနှံ့တော့ဘူးရိုးတုနေပြီဆိုတာအဲ့ဒါပဲနော်မင်းအောင်လိုင်းကရိုးတုသွားပြီဘာမှလုပ်မရတော့ဒီတိုင်းဆိုရင်မင်းအောင်လိုင်းကစိတ်လိုကိုလိုကိုယူသွားမယ်ထင်ပါတယ်။အာနာသိန်းတာလည်းမအောင်မြင်ဘူး။ PDF တွေကိုတိုက်တာလည်းမအောင်မြင်ဘူး။အဲ့တော့စိတ်လိုကိုလိုယူပြီးတော့ကိုမင်းအောင်လိုင်းကအယူကြီးဖြစ်သွားမယ်ထင်တာပါပဲ။အခုတော့မှသူတို့တက်ထဲမှာမင်းအောင်လိုင်းကတော်တော်လေးကိုယူနေပြီ။ယူသွွနေပြီ။နော်စိတ်တွေစောက်တရားမရဖြစ်နေပြီ။အခုစည်ရေးပြင်းထန်ပြီးစစ်ကောင်စီတက်အထိနာတေတိတိုင်းနှစ်ပြည်ငယ်၅ခုကိုတဲ့နေစရည်ရဝင်ကြီးများကိုဖြုတ်တက်ပြီးခန့်အပ်နေတယ်เนาะတိုင်းနှင့်ပြည်နယ်၅ခုကိုအခုနေစရည်ရဝင်ကြီးတွေကိုဖြုတ်တက်ပြီးခန့်အပ်နေတယ်ပုံချုပ်တွေကိုယာဓုဖြုတ်စစ်တိုင်းမှုတွေကိုယာဓုဖြုတ်နေစရည်ရဝင်ကြီးတွေကိုယာဓုဖြုတ်နောက်ဆုံးဖြုတ်เสียရမကြရင်ဘာတွေဖြုတ်ကြမယ်တော့မသိဘူးเนาะနောက်ဆုံးဖြုတ်เสียရမကြရင်မင်းအောင်လည်းကိုယ့်ရဲ့နက်ထလင်ကိုတနက်နဲ့ပြန်ချင်းပြီးသူ့ကိုယ်သူပြန်ဖြုတ်မလာတော့မသိဘူးအခုတော့တော်တော်လေးဖြုတ်တယ်စည်ရေးမှာရှုံးနေနေတဲ့တိုင်းနယ်ပြည်နယ်၅ခုကဝင်ကြီးတွေကိုအခုတော်တော်လေးဖြုတ်နေပြီတော်တော်လေးဖြုတ်ပြီဖြုတ်ရုံပဲဖြုတ်တာလားဆိုတော့မဟုတ်ဘူးတဲ့အဲ့ဒီဖြုတ်လိုက်တဲ့နေစရေးရဝင်ကြီး၅ယောက်စလုံးကိုဖမ်းဆီးပြီးတော့စစ်ဆေးနေတယ်နော်ဖြုတ်ရုံကြီးပဲလားဆိုတော့မဟုတ်ဘူးအဲ့ဒီဖြုတ်ချခံလိုက်တဲ့နေစရေးရဝင်ကြီး၅ယောက်စလုံးကိုဖမ်းပြီးတော့စစ်ဆေးနေတယ်တွားပြီးသူတို့စစ်တပ်
တယောက်တို့စစ်တဲ့ယုံကြည်မှုတွေမရှိကြတော့တယောက်နဲ့တယောက်ပြန်တက်တယောက်နဲ့တယောက်ယာရုတွေပြန်ဖြုတ်တယောက်နဲ့တယောက်ပြန်ဖမ်းတယောက်နဲ့တယောက်ပြန်ပြီးတော့ဝေဖန်ကုန်ကြပြီတွားပြီးမရောက်နိုင်စတဲ့တော့နေစရီးကဝင်းကြီး9ယောက်ကိုယာရုကနေဖြုတ်ပြီးတော့ဖမ်းဆီးပြီးတော့စစ်ဆင်းနေတယ်ကုန်ပြီအင်းသာကိုတောင်ဆက်လို့ပဲဆက်လို့သာစားပြီးတော့မိကုံရန်ကုံရိခါကုံတက်တွင်းတပုံထားလိုက်ပြီအခုတက်တွင်းမှာတပုံထားနေပြီပုံကျုပ်တွေအချင်းချင်းတည်ရင်မှုတွေအချင်းချင်းစစ်ခွေးတွေအချင်းချင်းဘောမာတွေအချင်းချင်းအခုပြန်စော်ကုန်ကြပြီပြန်ဖမ်းကုန်ကြပြီပြန်တက်ကုန်ကြပြီဒါမိကုံရကုံရိခါကုံတက်တွင်းတပုံထားတာပဲနောက်တစ်ခုကဒါလည်းတော်တော်အားရစရာကောင်းတဲ့တဲ့တစ်ခုပဲပြည်သူများကိုတက်ဖြတ်နေတဲ့မဲအွန်လိုင်းကိုအကြံဖတ်အဖွဲ့အစည်းအဖြစ်အာဆီယံလူထုဖိုရန် ACSC ABF 2013ကတရားဝင်ကြေညာလိုက်ပါပြီအာဆီယံလူထုဖိုရန်အဖွဲ့ကြီးကမင်းအွန်လိုင်းကိုအကြံဖတ်ဖွဲ့စည်းဖြစ်ဒီကနေ့တရားဝင်ကြေညာလိုက်ပြီဒါတိတ်ကောက်နေတဲ့တင်ပဲမင်းအွန်လိုင်းကအဖက်ဖက်ကပြုတ်လဲနေပြီအဖက်ဖက်ကထိုးနှက်တာကိုခံရပြီအခုကဘာကြီးကလည်းမင်းအွန်လိုင်းကိုစီးပွားရေးတွေပိတ်ဆို့ပြီးထိုးနှက်တယ်အခုအာဆီယံဖိုရန်ကလည်းပဲမင်းအွန်လိုင်းကိုအကြံဖတ်အဖွဲ့စည်းဖြစ်ကြေညာလိုက်တယ် PDF တွေကလည်းပဲထိုးနှက်တယ်အခုဆိုနေပြီးတော့မှမသွားရဲမလာရဲကြတော့ခိုးကြောက်ခိုးဝင်နေတော့နေရတယ်နေပြီးတော့မှတော့ကြောက်လန့်နေရတယ်တိုင်းသားလက်နက်ကန်တွေကထိုးနှက်တယ်ပြည်သူတွေကထိုးနှက်တယ်စစ်ခွေးအချင်းချင်းကပြန်ပြီးထိုးနှက်တယ်ဘောမှာအချင်းချင်းကပြန်ပြီးထိုးနှက်တယ်အဲ့တော့မင်းအွန်လိုင်းကဘတ်ပေါင်းစုံကနေထိုးနှက်မှုတွေကိုခံနေရပြီဝေကြီးကြီးလဲပြီမင်းအွန်လိုင်းပြည်သူကိုယုံမာခဲ့သမျှအကြမ်းဖက်ခဲ့သမျှစော်ကားခဲ့သမျှဒီကနေ့မင်းအွန်လိုင်းဟာဝေကြီးကြီးပြန်လည်နေပြီဝစ်လဲတာတော့မှရိုးရိုးလဲတာမဟုတ်ဘူးအတိုးနဲ့ကိုပြန်လည်နေတာဖြစ်တယ်တိုးနဲ့ကိုပြန်လည်နေတာဖြစ်တယ်နောက်တစ်ခုကဒါလည်းပဲအကောင့်တက်ကအကောင့်ဆုံးတဲ့ကတည်င်းတစ်ခုမင်းအွန်လိုင်းရဲ့ဘောမှရခိုင် ALE ပါတီနှစ်ချမ်းကွဲသွားပြီเนาะမင်းအွန်လိုင်းရဲ့ဘောမှရခိုင် ALP ပါတီနှစ်ချမ်းကွဲသွားပြီစောမြရာဇာလင်းပါတီနဲ့ခိုင်ရဲခိုင်ပါတီဆိုပြီးတော့ပါတီနှစ်ခုကွဲသွားပြီဒါကြောင့်မင်းအွန်လိုင်းတင်အဖက်ဖက်ကထိုးနှက်ခံနေရပြီးတော့ပြိုကွဲပျက်စီးနေတာမဟုတ်ဘူးမင်းအွန်လိုင်းကိုဘောမှနေတဲ့တိုင်းရင်းသားတွေလည်းပဲအခုအဖွဲ့တွေကွဲကုန်ကြပြီတချို့ကလည်း PDF နဲ့ပူပေါင်းမယ်ပေါ့တချို့ကလည်းတိုင်းသားလည်းနဲ့ကန်နဲ့ပူပေါင်းမယ်ပေါ့တချို့ကလည်းမပူပေါင်းဘူးနိုင်ဘူးဆိုပြီးတော့အဖွဲ့ကြီးကွဲကုန်ကြပြီဘာဖြစ်လို့လဲဆိုတော့မင်းအောင်လည်းအချင်းချင်းမဟန်တော့ဆိုတာသူသိတယ်လေအဲ့လိုအချင်းချင်းမဟန်တော့ဆိုတာသိတဲ့အတွက်ကြောင့်အခုရခိုင်ဘောမှာ ALE ပါတီဟာနှစ်ချမ်းကွဲသွားပြီဒါကြောင့်မင်းအောင်လည်းစစ်တပ်ဟာတော်တော်လေးကိုဆိုးရွားနေပြီဘောမှာတွေလည်းအစိတ်စိတ်မွားမွားကွဲစစ်တပ်ထဲလည်းအစိတ်စိတ်မွားမွားကွဲနော်အကုန်ကွဲပြဲလို့ရစရာကမရှိနေစရီးကဝင်းကြီး9ယောက်ကိုယာရုကဖြုတ်ချပြီးတော့ပြန်ဖမ်းပြီးစစ်ဆေးနေတယ်။နောက်အာဆီယံလူထုဖိုရန်ကလည်းပဲမင်းအောင်လိုက်ကိုအကြံဖတ်အဖွဲ့အဖြစ်တင်ညာလိုက်တယ်။နောက်တစ်ခုကစစ်ခွေးတွေကိုယ်တိုင်ကမင်းအောင်လိုက်ကိုပြန်ပြီးတော့ဝေဖန်နေကြပြီ။နောက်တွေဦးတော်လိုက်ရေးနှစ်လတာအတွင်းမှာတက်ရင်မှု၈កောင်နဲ့စစ်ခွေးပေါင်း၁၀၀ကျော်ဟာထွက်ပြေးကုန်ကြတယ်။တက်ရင်ထဲမှာသူတို့တက်ထဲမှာတောက်လျှောက်ပြိုကွဲနေပါတယ်ဆိုပြီးဒါဖေးရဲတီကတည်င်းပေးကြတယ်။နောက်တစ်ခုကမြားဝရီမှာဒရုန်းနဲ့ဘုံကျဲခံရလို့စစ်ခွေးဘက်ကတကယ့်ဒိတ်တကျဲအရာရှိစစ်ခွေး9កောင်ပွဲချင်းပြီးတည်တယ်။အရာရှိ9កောင်ပြင်းပြင်းထန်ထန်ဒဏ်ရာရတယ်။နောက်ထပ်အရာရှိ6កောင်ကဒဏ်ရာအနည်းငယ်ရတယ်။နောက်တစ်ခုကအခုမြေပြင်တိုက်ပွဲတွေမှာလည်းပဲမင်းအောင်လည်းကဝေတန္တရာမင်းကြီးကိုဖြစ်နေပြီ။မြေပြင်တိုက်ပွဲတွေမှာလည်းပဲစစ်ခွေးတွေဆယ်ကြီးရာကြီးကိုတည်ကြတယ်။လက်နက်ခဲရမီးကြောက်တွေများစွာလှူဒန်းနေ။ဒါကြောင့်မင်းအောင်လည်းကခစ်တဲ့ပီအဲ့ဒီကိုလက်နက်ခဲရမီးကြောက်တွေထောက်ပံ့တဲ့ဝေသန္တရာမင်းကြီးခစ်တဲ့စစ်ခွေးတွေကိုတေလန်းပို့နေတဲ့ဝေသန္တရာမင်းကြီးဖြစ်နေပြီနော်ခစ်တဲ့ဝေသန္တရာမင်းကြီးဒီမင်းအောင်လာရဲ့ခစ်တဲ့ဝေသန္တရာမင်းကြီးကြောက်မကြခင်သူတို့တက်တွင်ထဲမှာရှည်ရန်ပို့သည်မလက်နက်တွေလည်းပဲအကုန်လုံး PDF တွေတင်လို့ကုန်မယ်တက်စခန်းတွေလည်းပဲ PDF တွေတင်လို့ကုန်မယ်ရှည်ရန်ပို့သည်မလည်းပဲအကုန်လုံးတကောင်မကြံတေကုန်ကြမယ်ဒီကနေ့ဆိုတာစခန်းသိမ်းတာစခန်း၄ခုရေပြင်မှာတည်တာစစ်ခွေးတွေကနေတာမဟုတ်လက်နဲ့ခဲမြေကြောက်တယ်ဒါကြောင့်ပြင်းပြင်းထန်ထန်ကိုတောက်လျှောက်တက်ပြူတက်ပြောက်တက်ပြဲတက်ကွဲနေတာမကြခင်မင်းအောင်လာနေပြီးတော့ကတက်မတော်ဆိုတဲ့စတိုင်းဖုန်နဲ့မင်းအောင်လာပဲကြံတော့ပဲထင်တယ်မင်းအောင်လာစိတ်ကြစားပြီးဖြစ်ပြီးတော့အယူကြီးဖြစ်သွားမှာတော့စိုးရင်ပြီလေနော်ဒါကြောင့်ဘုံတို့ပြည်သူတွေဒီကနေ့ဘုံတို့တင်ပြတဲ့သတင်းတွေဟာအင်မတန်မှထိတ်လန့်တုံ့လုံစရာကောင်းလောက်အောင်အယံအယံကိုမကြဘူးတဲ့တကယ်ဒိတ်တကျဲတရင်နေပဲဖြစ်တယ်ဒီပုံစံတိုင်းသာရွေးဦးတော်လိုင်းကြီးရှစ်ဆက်သွားရင်မင်းအောင်လိုက်တက်
ဝိသန္တရာတကယ်ဖြစ်ပြီးပြောင်းပြီးရှိသမျှလက်နက်တွေပြောင်းပြီးရှိသမျှစကွေးတွေပြောင်းပြီးရှိသမျှဒေါ်လာတွေပြောင်းပြီးနော်နောက်ဆုံးမင်းအောင်လိုက်အဝတ်တွေပါပြောင်းပြီးတော့ဟိုလိုဖင်တုံးလုံးနဲ့တော့ရှောက်သွားရတော့မယ်အနေထားနော်ဝိသန္တရာမင်းကြီးအလူတန်းတွေရရောလုံးလို့အကုန်ပြောင်းပြီးတော့ဖင်တုံးလုံးနဲ့တော့ရှောက်သွားရတော့မယ်အနေထားဖြစ်လာပြီဆိုတာကိုဘုံဘုံပြောကြရင်လည်းဘုံဘုံရဲ့လက်ကလေးကိုဆုံးသက်လိုက်ပါတယ်အားလုံးပြီးသူပြီးသားအပေါင်းတို့ကျမ်းမာချမ်းသာကြပါစေညာ